အားလုံးပဲမြင်လာနော်ကျွန်တော် trailing ဘလော့ကနေပြီးပြန်လေ့ကျင့်လိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ gain stock ပတ်စင်ရှာတဲ့သူတွေအတွက်ကျွန်တော်တို့ကိုKPI ထုတ်တဲ့ gain လေးတစ်ခုကြောင်းကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ list 2ကိုသွားပါမယ် list 2ကိုသွားပြီးရင်ဒီ server မှာကျွန်တော်တို့က KV ဆိုပြီးကျွန်တော်ရိုက်လိုက်ပါတော့ KV ဆိုပြီးရိုက်လိုက်လို့ရှိရင်ကျွန်တော်တို့ကအောက်ကိုနေသွားလိုက်ပါတော့နေတော့ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒါလေးကိုကျွန်တော်တို့ပြရမှာဖြစ်ပါတယ်ဒီကောင်လေးပေါ့နော်start app ဆိုတဲ့ကောင်လေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။တွေ့ရပြီဆိုရင်တော့ကျွန်တော်ဒီကောင်လေးကို download လိုက်ပါတော့။ကျွန်တော်ကတော့ download ဆိုရတာဖြစ်တဲ့အတွက်လေးကိုကျွန်တော်တက်ပြီးတော့နှိပ်ပါမယ်။ Okay ဒီနေရာမှာကျွန်တော်တို့ language ကကျွန်တော်တို့အင်္ဂလိပ်ကိုကျွန်တော်ရေးပေးမယ်။ရေးပြီးသွားရင်ကျွန်တော်တို့ကဒီ save ကိုကျွန်တော်ဆက်နေမှာပေါ့နော်။ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီအောက်မှာဒီကောင်လေးကို match လေးကျွန်တော်ချစ်ပေးရပါမယ်။ပြီးလို့ရှိရင်ကျွန်တော်တို့အပေါ်မှာ greenway Google ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ Google account တစ်ခုခုနဲ့ကျွန်တော်တို့က sign in ရမှာဖြစ်ပါတယ်။ဒီဒါဆိုရင်ကျွန်တော် Google account ကျွန်တော်ရွှေ့လိုက်ပြီပေါ့နော်ဒီဒါဆိုရင်ကျွန်တော်အကောင့်ဝင်တာအောင်မြင်သွားပြီဖြစ်ပါတယ်။ဒီဒါဆိုရင် finish ဒီဒါဆိုရင်ကျွန်တော်တို့က KB ဆော့တဲ့လူတွေတော့အားထွေပြီးတော့ကျွန်တော်တို့ပြောကြတာမလို့ပေါ့နော်။ KB ဆော့တဲ့ချာလူတွေကတော့ဒီ gain တွေကိုမြင်လာနဲ့ကျွန်တော်တို့ဘယ်လိုမျိုးဆော့အောင်ဆိုအသိမျိုးဖြစ်ပါတယ်။ဒါဆိုတစ်ခုကကျွန်တော်တို့ဒီကောင်လေးပေါ့နော်။အဓိကကျွန်တော်တို့အပေါ်မှာကျတော့ KB ရဲ့ထုံးတာတိုင်းကျွန်တော်တို့ကအောက်မှာ coin ရဲ့အပေါ်မှာကျွန်တော်ပတ်စံဘလောက်ရပြီလဲဆိုတော့ရဲ့ဒီဘက်မှာကျတော့ဒါ strat cap ဒီပေါ့နော်ကျွန်တော်တို့က cap တွေသူပြပြဖြစ်ပါတယ်ဒီအောင်မှာကျတော့ကျွန်တော်တို့လက်ရှိစော့နေတာကျွန်တော်တို့USD ဘလောက်ရသွားပြီလဲဆိုတော့သူပြပေးမှဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ကပထမဆုံးကျွန်တော်ဒီကောင်လေးကိုကျွန်တော်စော့ပြမယ်ပေါ့နော်သူတို့ရဲ့စုပ်ခေါ်မှုအဆင့်ကဘယ်လောက်လဲ200,000ငါတို့ကောတရားမှန်ကသို့မဟုတ်ထိုးထက်ပိုရရတော့အခါကျွန်တော်တို့ဒီငွေသားထုတ်ယူနိုင်ပါသည်သူတို့ဘယ်လောက်ဝင်ငွေရနိုင်လဲအနည်းငယ်ငါတို့ကော download one two spins ဒီဒါဆိုရင်ဒါ80မှာ3ပိုင်းပေါ့နော်83ပိုင်းဒီနေရာမှာကျွန်တော်အပေါ်မှာ83ပိုင်းတက်သွားပြီပေါ့နော်โอเคဒီနေရာမှာကျွန်တော်တို့က cat တွေကိုကျွန်တော်တို့ချိန်ရမှာဖြစ်ပါတယ်โอเคကျွန်တော်တို့အကုန်လုံးကိုချိန်ပြလိုက်ပေါ့နော်โอเคဒါဆိုရင် cat 10ကိုကျွန်တော်တို့ရလိုက်တယ်ပေါ့နော်โอเคသူကဘယ်နှခုပေးထားလဲဆိုရင်ဒီပေါ်မှာဝင်ရကျွန်တော်တို့ကအခုအချိန်20ပေါ့နော်သူအချိန်20ပေးထားတယ်ကျွန်တော်အခုတစ်ချိန်ဆိုလိုက်တာဖြစ်တဲ့နောက်တော့ကျွန်တော်တို့19ချိန်ကျန်ပြီပေါ့နော်ဒါဆိုရင်နောက်တစ်ချိန်ကျွန်တော်သူတို့ရဲ့စုပ်ခေါ်မှုအဆင့်ကဘယ်လောက်လဲ200,000ငါတို့ကောတရားမှန်ကသို့မဟုတ်ထိုးထက်ပိုရရတော့အခါကျွန်တော်တို့ဒီငွေသားထုတ်ယူနိုင်ပါသည်သူတို့ဘယ်လောက်ဝင်ငွေရနိုင်လဲအနည်းငယ်ငါတို့ကောโอเคဒါဆိုရင်ခုနကလိုပဲကျွန်တော်83ပဲပေါ့နော်ဒီမှာဆိုရင်166ပဲကျွန်တော်ဖြစ်သွားပြီပေါ့နော်အဲဆိုရင်ကျွန်တော် request stat ဆိုတော့ကျွန်တော်ရေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာကတ်လေးခုရရပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီအပေါ်သွားဟာဘယ်လိုစောရမလဲဆိုတော့ကျွန်တော်သိသွားတယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီကဒုတိယတစ်ခုကကျွန်တော်တို့သူကအချိန်နဲ့ဆက်ပေးထားရပေါ့နော်အချိန်နဲ့ဆက်ပေးထားတယ်ဒါကိုကျွန်တော်တစ်ချက်စောကြည့်ပါမယ်ဒီပြရကျတော့ကျွန်တော်တို့ဒီ sorted list ဆိုတာကျွန်တော်ခဏလေးပဲကျွန်တော်တို့ထုတ်တဲ့ limit ကိုကျွန်တော်ရောက်တယ်ပေါ့နော် VPN အကြောင်းကောင်းသိတယ်ပြီးတော့ sorted ဆိုရင်တော့ကျွန်တော်တို့ကဒီမှာရမှာဖြစ်ပါတယ်ဒီကလေးကျွန်တော်ကဒီပုံမှန်တိုင်းလေးပဲ sort နေမှာဆိုရင်တော့သူကရတာနည်းတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ our request ရေးမယ်okay ဒီမှာကျတော့ကျွန်တော်တို့ကဘာလဲဆိုရင်ကတ်3ခုပေါ့နော်ကျွန်တော်တို့ကတ်ကသူကအကြောင်း2မျိုးနဲ့တစ်ခုအစိမ်းပေါ့နော်တစ်ခုကကျွန်တော်တို့ဒီအဝါပုံစံမျိုးလေးပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ကဒီအောက်မှာလေးတော့ဒီမှာပေါ့နော်ဒီမှာကိုဘောလုံးပုံစံကိုဒီအောက်မှာကျတော့ကျွန်တော်ကကို fusion ဆိုတဲ့ကျွန်တော်တို့ကတစ်ခုပါတယ်ပေါ့နော်ဒါလေးလည်းကျွန်တော်တစ်ချက်ဆော့ပြပါမယ်
โอเคသူကအခုဆိုရင်ကျွန်တော်တတိထားမလားမသိကျွန်တော်တို့ကခုနလိုမျိုးတစ်ချိန်ဆိုရင် point ကကျွန်တော်တို့က83မှာ83မှာပဲဒီပေးတယ်ပေါ့နော်ဒါလို့ကျွန်တော်တို့ခုန VPN နဲ့ဆော့မယ်ဆိုရင်တော့ဒီတက်ပို့ပြီးကျွန်တော်ရနိုင်တယ်ပေါ့နော် VPN ကဒီကျွန်တော်တို့ DB ဆော့ရင်အကောင်းဆုံး VPN တွေအကြောင်းကိုကျွန်တော် share ဗီဒီယိုတစ်ခုမှကျွန်တော်ပြောထားခဲ့ပေါ့နော်ကျွန်တော်ရဲ့ဒီ YouTube မှာ share ကြည့်လို့ရပါတယ်โอเคဒီအောက်မှာလည်းကျွန်တော်တို့ကဒီမှာဆိုရင်triple lucky ဆိုတဲ့တစ်ခုကြံသေးရပေါ့နော်ကျွန်တော်ဒီကောင်နေရဆော့ပြီးတော့ကျွန်တော်ပတ်ဆက်မယ်တကယ် KB ရဲ့ကျွန်တော်တို့ KB ဆော့နေရလို့ဆိုရင်တော့တခြားပေါက်တည်တယ်ဒီလိုမျိုးကောင်တွေကျွန်တော်တို့ဆက်ရတာတော်တော်နေတယ်ပေါ့နော်ကွာရတာတော်တော်နေတယ်ဘယ်ကောင်အများဆုံးရလဲဆိုရင်ဒီထိတ်မှာရှိနေတဲ့ဒီကောင်လေးပေါ့နော် KB ဆော့တဲ့လူတိုင်းဒါကတော့တည်ပြီးသားဖြစ်မှာပေါ့နော်ဒီလက်ဆောင်ပုံလေးကကျွန်တော်တို့ကကွာရအများဆုံးရတဲ့ဟာလေးပေါ့နော်ဒါဆိုရင်ကျွန်တော်ဒီ အိုးငါနောက်ထပ်1000နဲ့ရမယ်စုလက်ကိုရခဲ့တယ်တခင်မင်းရဲ့ကြက်ပေါင်ခါကဘယ်လောက်လဲ30,000လုံးခိ30,000လုံးကြက်ပေါင်တုံးဤဈေးနှုန်းကိုရရှိရန်တင်ဗီဒီယိုကို25ကြိမ်ကြည့်ရှုရန်လိုအပ်သည်ဝေရှာရန်1 2 spin အဖေကြောင့်မတောင်းလို့သည်အဆင့်တစ်ခုစီအတွက်စုလက်များရှိပါသည်ငါ့ကိုလိမ်ဖို့မကြိုးစားနဲ့1 2 spin ဒီတိုင်းတုံးနေကျွန်တော်တရားမကောင်းမရရှိခဲ့ပါဘူးငါအခုမင်းကိုဒုက္ခပေးတော့မယ်ဟောက်တယ်ဝန်ဆောင်မှုကိုချက်ချင်းဖုံးဆက်ပါ Okay ဖုံးဆက်လိုက်မင်းကိုတိုင်ကြားဖို့ငါစီစဉ်နေတယ် ဒီကပေါ့နော် ဟေးလူချို့က1 2 spin ကိုအသုံးပြု၍ငွေမရှာရကြောင်းအဖေကြောင့်အစီရင်ခံကြသည် online မှာငွေရှာတဲ့ software တွေအများကြီးတယ်သူ download မှာသွားနိုင်ပြီ ရက်လိုက်ပါတင်သည်ဗီဒီယိုအောက်တွင် download link အစစ်မှန်ကိုချက်ချင်းတင်လိုက်ပါ1 2 spin ကို download လုပ်ပြီးငွေရှာရန်ဗီဒီယိုအောက်ရှိ link ကိုလူတိုင်းက link နှိပ်ပါ ကောင်းပြီတတိစနစ်ဒီလူမှုဖူလုံရေးစည်းမျဉ်းများကို update လုပ်ထားသည် ကျေးဇူးပြု၍ယခုဗီဒီယိုကို download လုပ်ရန်အောက်ပါ link ကိုနှိပ်ပါစူးစမ်းပါရစေ ကျွန်တော်ကြည့်လို့မရဘူးပေါ့နော် အိုးငါအဲ့ဒါကိုဖဲပုံမှာငွေရှင်းလိုက်တာအရန်ကောင်းပါတယ်ညီကိုရှိမှတကယ်ချင်းငါပြောတာကိုမင်းမယုံရင်ထို့နောက် download လုပ်ရန်5စက္ကန့်အချိန်ယူပြီးစမ်းကြည့်ပါမကြာခဏဂိမ်းဆော့ရင်မြန်မြန်လေးဗီဒီယိုအောက်က link ကိုလိုက်ကြည့်ပါငွေရှာပြီး software တစ်ခုဖြစ်ပြီး1 2 spin download လုပ်ပါအသုံးပြုသူအစီအစဉ်များပြီး400ထောင်ချီများပြီးရရှိနိုင်ပါသည်တင်းဖဲပေါ်ကိုတိုက်ရိုက်ကြည့်လို့ဒီ software ကိုဝေထုတ်ခြင်းအဆင့်မရှိပါမြန်မြန်သုံးနေမြန်မြန်ရပြီ download လုပ်ရန်ချိန်ပေးပါ โอเคဒါဆိုရင်ကျွန်တော်ဒီမှာဆိုရင် coin 3340နဲ့မှာ3ပုံရရပါတော့ဘာလို့ဆိုရင်ဒါဒီခုနကျွန်တော်ပြောသလိုပဲဒါ KB ဆော့တဲ့လူဆိုဒီကောင်အဓိကထားပြီးတော့ကျွန်တော်ဆော့ရတာပေါ့နော်ဒီကောင် coin ရတာအရင်မြန်ပါတယ်ဥဆိုရင်ကျွန်တော်ဒီမှာဆိုရင်တစ်ခါကြည့်လိုက်တာ3343 coin ကျွန်တော်ရလာပြီပေါ့နော်ဒီလိုမိတ်ဆွေကဒီကောင်ပဲအများကြီးပဲထိုင်ကြည့်မယ်ဆိုရင်ကျွန်တော်တို့ coin 1000ရဖို့ဆိုတာအရင်လွယ်ပေါ့နော်ဒီဒါဆိုရင်ကျွန်တော်တို့ကဒီကောင်တော့ဒီဒါတော့ကျွန်တော်နေ့အလိုက်သူလက်ဆောင်ပေးတယ်ဆိုတာပေါ့နော်ကျွန်တော်လက်ဆောင်ဝင်ရှိပေးရတယ်ဒီခုနအများဆုံးရတာကျွန်တော်လက်ဆောင်ပုံလေးပေါ့နော်โอเคသူကဒီနေရာမှာနောက်တစ်ခုထပ်ရှိသေးတယ်ပေါ့နော်ဒီနေရာလေးပေါ့နော်ဒီမှာဆိုရင် watch EDS ဆိုပြီးတော့ကျွန်တော်တို့ watch ဆိုလို့ရှိရပေါ့နော်ဒီကောင်တွေကကျွန်တော်တို့ဗာလဲဆိုရင်သူပြောတဲ့အတိုင်းကျွန်တော်လိုက်လုပ်ပေးရမှာပေါ့နော်ပြောတဲ့အတိုင်းလိုက်လုပ်ပေးလို့ရှိရင်ကျွန်တော်တို့ဘယ်လောက်ရမလဲဆိုရင် coin ကcoin 1000ရမယ်ပေါ့နော်ကွန်ထန်ရမယ်ဆိုတော့ဘာလို့မဆိုရင်ဒီ TV Focus ဆိုတဲ့ app လေးကိုကျွန်တော်တို့ကဒီ download ဆွဲပြီးတော့ကျွန်တော်တို့က9မိနစ်ဆော့ရမယ်ပေါ့နော်9မိနစ်ဆော့လို့ရှိရင် coin 1000ရမယ်ပေါ့နော်ဒါပေမဲ့ဒီကောင်လေးကျွန်တော်တို့ကသူအစာလေးပဲကောင်းပြီးတော့နောက်ကျလုံးဝဆော့လို့မကောင်းတာဖြစ်တယ်လေဒီ coin နေယူမဲ့စာကျွန်တော်တို့ကအပေါ်လက်ဆောင်ပုံလေးက coin ကိုပဲယူဖို့အတွက်ကျွန်တော်တို့အကြံပေးတယ်ပေါ့နော်ဒီတကယ်လို့ကျွန်တော်တို့ဆက်ပြီးသွားတယ်ဘယ်လိုမျိုးထုတ်ရမလဲဆိုရင် TV ရဲ့ပုံစံတိုင်းကျွန်တော်တို့ကဒီမှာဆိုရင်ဒီကျွန်တော်တို့ coin တွေရှိတဲ့ဒီပေါက်လေးကိုကျွန်တော်နှိပ်လိုက်ပေါ့နော်နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာဝင်ရောပါပါတယ်ဒါတော့နေပြီးတော့ကျွန်တော်ဒီမှာဆိုရင်ဒါ KB YouTube profile လုပ်ပြထားတဲ့ကျွန်တော်တို့ထုတ်လို့ရထားတယ်ပေါ့နော်ဒါ KB ဆော့တဲ့လူတိုင်းကြာတည်ပြီးသားဖြစ်ပါတယ်ပေပင်နဲ့ကျွန်တော်ထုတ်လို့ရတယ် coin ပေးနဲ့ထုတ်လို့ရတယ်ပေးရနဲ့ထုတ်လို့ရတယ်ဒီမှာကျွန်တော်တို့ခုနကမျိုးထုတ်လို့အကောင့်ဆိုတော့ကျွန်တော်တို့ coin ပေးနဲ့ပေးရရဲ့ performance ကြီးရပေါ့နော်ဒါကတော့ဒီကောင်ဒီ3ခွက်တော့ကျွန်တော်အကောင့်ဆုံးပဲပေါ့နော်ဒါဆိုရင်ဒီ PP ကကျွန်တော် PP အကောင့်ရှိတယ်ဆိုတော့မှကျွန်တော်မထုတ်ဖို့တော့ကြံပေးပေါ့နော်ဘာလို့ PP ကကျွန်တော်တို့ limit ခဏလေးထိတာဖြစ်တဲ့ PP မထုတ်တာတော့အကောင့်ဆုံးပဲ coin ကကျွန်တော် coin 1000ကိုကျွန်တော်တို့က 0.01 ဒေါ်လာဖြစ်ပါတယ်ဒီလိုကျွန်တော်တို့ player နဲ့ထုတ်မှာဆိုရင်တော့ 0.35 ဒေါ်လာမှကျွန်တော်ထုတ်ရရမယ်ဒီလို coin ပေးနဲ့ထုတ်မှာဆိုရင်လည်း 3.35 ပေါ့နော်ထုတ်ပြီးတော့ကျွန်တော်တို့ကချက်ချင်းကျွန်တော်တို့အကောင့်တွေကိုပတ်စံရောက်တယ်ပေါ့နော်အဲ့တော့ခုနကမျိုးမိတ်ဆွေကတကယ်လို့ဒီကနေထုတ်ရှင်နေဆိုရင်ကျွန်တော်တို့ကအနည်းဆုံး coin 3သိန်းခွဲပေါ့နော်3သိန်းခွဲကျွန်တော်ရအောင်စုရမှာဖြစ်ပါတယ် coin 3သိန်းခွဲကလည်းခုနကကျွန်တော်ပြောတဲ့ဒီကြော်ညာပေါ့နော်ဒီဘာဘူးလေးကကြော်ညာကိုကြည့်မယ်ဆိုရင်ကျွန်တော်တို့ coin 3သိန်းခွဲကလည်းတိတ်မကြောက်ဘူးပေါ့နော်ကျွန်တော်တို့ခဏပဲကျွန်တော်ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်အခုလက်ရှိထုတ်လို့ရတဲ့မနီမာအမောင့်ကိုကျွန်တော်မရောက်သေးရဖြစ်တယ်ကျွန်တော်ထုံမပြတော့ဘူးပေါ့နော်ဒီထုံကြီးကိုသိချင်တယ်ဆိုရင်ကျွန်တော်လည်းရှေ့မှာကျွန်တော်တင်ထားတဲ့ YouTube မှာတင်ထားတဲ့ဗီဒီယိုတွေရှိရပါတော့အဲ့ဒီဗီဒီယိုတွေမှာလည်းကျွန်တော်သိချာထုတ်ပြထားတယ်ပေါ့နော်
ဒီထုတ်တာလေးကျွန်တော်ဘာမှမခက်ဘူးကျွန်တော်တို့ coinbase နဲ့ထုတ်မှဆိုရင် coinbase အကောင့်ကိုရွှေ့လိုက်ရွှေ့ပြီးတော့လို့ရှိရင်ကျွန်တော်တို့ရဲ့ coinbase ချီမျိုးထည့်ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကထုတ်လို့ရပြီဖြစ်ပါတယ်โอเคဒီနေ့မှာလည်းကျွန်တော်ပြပြပေးရတော့ကျွန်တော်တို့တွေ KP ရထုတ်တဲ့ဒီ gain လေးကိုဘယ်လိုမျိုးဆော့ပြီးတော့ပတ်စံဘယ်လိုမျိုးရှာလို့ရမလဲဆိုတဲ့အကြောင်းလေးကိုပြပြပေးရဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါလို့ဒီလိုမျိုးဗီဒီယိုလေးကိုမိတ်ဆွေစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ channel ကို like subscribe လုပ်ခဲ့နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်